မင်္ဂလာပါရှင်2021ခုနှစ်ဇူလိုင်လ10ရက်နေ့ကျန်လာပြည်နယ်ငနေကင်းတဲ့များကိုတင်ဆက်ပေးပါမယ်ရှင်အမေရိကန်နဲ့အနောက်နိုင်ငံတွေရဲ့စီးပွားရေးပိတ်ဆို့မှုရှောင်လွှဲနိုင်ရတဲ့အိန္ဒိယအစိုးရပိုင်းပန်ဂျက်နေရှင်နယ်ဘဏ်နဲ့စစ်ကောင်စီလက်အောက်ခံမြန်မာစီးပွားရေးဘဏ်ပုဂ္ဂလိကဘဏ်ဆယ်ခုလောက်ကြာရူပီးနဲ့ဂျက်ပေးချေရေးစနစ်ဆောင်ရွက်မယ်ဆိုတဲ့တဲ့အမျိုးသားညီ
ในนั้นยังเป็นยามานั้นจะกองทัพมุกกูรูปีเนี่ยจะไปเฉยเสน่ห์สังเกตมาพิจารณาแผนลงงานตามวันทางอาทิตย์ยาชีบาร์เรชิมไอเนี่ยนั่งเงี้ยเนี่ยยามานั้นจะกองทัพมุกกูรูปีเนี่ยจะไปเฉยมุกกูสังเกตในปัจจุบันนั่นนั่งงานแผนในอาจารย์สเปเชียลรูปีโฟสโตอากาศSRVAโกต้องอยู่ไปสังเกตมาพิจารณาที่ชีบาร์เรชิมไอเรื่องสังเกตยามาไอเนี่ยสุยาเป็นมาสุยาเป็นพิจารณาแผนเจนเนชั่นแนลแผนกาลกาเนี่ยมาสังเกตปากกาเนี่ยมาสีวายเป็นยูเอบีเป็นซี
ကျွန်တော်တို့ရဲ့ဒီနေ့ရှမ်းမြောက်ကြောင်မင်းမြို့မှာတောင်တမရတရားလန်နေနဲ့စစ်ကောင်စီတပ်တို့ယမန်နေ့ဇူလိုင်လ၁၇ရက်နေ့မှာတိုက်ပွဲဆက်လက်ဖြစ်ပွားခဲ့ကြောင်းတရားလန်လီထံကတင်ပြရရှိပါတယ်ရှင်။၂၀၂၀ခုနှစ်စစ်ဆင်ရေးအပိုင်းနဲ့၂၃ရက်မြောက်နေ့စစ်ရေးအခြေအနေဖော်ပြရာစစ်ကောင်စီတပ်ကစစ်ကူဖြည့်တင်းထိုးစစ်ဆင်လာတာကြောင်းတိုက်ပွဲဖြစ်ပွားခဲ့ကြောင်းအသိပေးထ
ဒီအန်အန်လီနဲ့ရင်ဆိုင်တိုက်ပွဲဖြစ်ပွားခဲ့ကြောင်းအတည်ပြုထားပါတယ်။အဆိုပါတိုက်ပွဲမှာစစ်ကောင်စီကဂျက်ဖိုင်တာနဲ့ခွနဲ့ကျင်းဝိုင်းတွဲနဲ့ဘုံ၃၈လုံးလာရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒီအန်အန်လီအနေနဲ့ဇူလိုင်လ၁၄ရက်နေ့ညပိုင်းကစပြီးယနေ့ဇူလိုင်လ၁၈ရက်နေ့ညပိုင်းအထိ၄ရက်တက်တန်ရှိအပြည့်ရစေကြောင်းတင်ညာထားတယ်လို့ဇူလိ
ကျွန်တော်တို့ကာကွယ်ရေးဝင်ကြီးကိုမြေပြင်မဆင်မှုလားလို့ပြောပြောနေကြသူများခင်ဗျာကျွန်တော်တို့တည်ရင်တွေကလုံခြုံရေးအရာတည်မထောက်ပြန်နာပေးရှိရပါဖော်ပြပါပုံများကတော့လွန်ခဲ့တဲ့နှစ်လကျော်ကကျွန်တော်တို့ကောလင်းခရိုင်အမှတ်နဲ့တည်ရင်ရေရှေ့တန်းစစ်မြေပြင်ရှိရှေ့တန်းရဲဘော်တွေကိုဝင်ကြီးအနေနဲ့ကိုရိုင်းလာရောက်တွေ့ဆုံအားပေးရင်လိုအပ်တာများညွှန်ကြားခဲ့စဉ်ကမှတ်တမ်းတစ်ပုံတစ်ချို
Calling Yogo, a map this data, calling Kayan, Koke ye, Koke Mune, Pidu Kawaye Tamro PDM, Pidu Kawaye Pue, Paka Pane, Mahame Bumta Puerga, Noembala Toyaniga, Satan Taikai Kebi, Noembala Toyanima, Ting by Kevare, Pidu Kawaye Tapuri, Ting Totare, Calling Yogo, Sigamzi Daga, Pivai Lali and Ni Manama Saga, Sit down to Kebi, Yaneng Jama, Yogo, Yakuatibo, Pianle Taswe Kevare, Eddie now by Ma, Sigamzi Taswe Tare Niarigo, Pidu Kawaye Tapuriga, Bonsam Yos. ဆောင်နေတိုက်ခိုင်းနေပြီတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာဖြစ်တယ်လို့ဒေတာခန်ဤထံကတင်ရရှိပါတယ်ရှင်
ပြည်သူကောင်းလင်းခရိုင်ကိုကဲရေးရဲကိုကဲမှုနဲ့ပြည်သူကောင်းမျိုးရင်ကျင်းမှုပြတိုက်မှာရှိတယ်အဖိုးမပြတ်နိုင်တဲ့ရှေးဟောင်းရင်ကျင်းမှုပြစီတွေပြပြဆုံးရှုံးမှာစိုးရင်ရတာကြောင့်အရေးပေါ်ရွှေ့ပြောင်းထိန်းသိမ်းထားကြောင့်ကရင်နေပြည်ဈာကလာအုပ်ချုပ်ရေးကောင်စီ ရိုးရအတုံးဆောင်နေရိုးရတူရီရတယ်ရိုးရလက်နက်ကရိယာတွေရိုးရအစင်တစားပစ္စည်းတွေဖားစီတွေအစားရှိတဲ့ရိုးရပစ္စည်းတွေကိုလုံခြုံစိတ်ချရတဲ့နေရာကိုရွှေ့ပြောင်းထိန်းသိမ်းထားတယ်လို့သိရပါတယ်။2023ခုနှစ်နိုဝင်ဘာလ11ရက်နေ့ကစတင်ခဲ့တဲ့တလေးလုံးစစ်စင်ရေးအတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့မီးရှို့ဖျက်ဆီးမှုတွေကြောင့်အများပြည်သူပိုင်းအဆောက်အုံတွေနဲ့ဘာသာရေးဆိုင်ရာနေရ
ကျောင်းသားတွေကိုအောက်ချောက်ခဲ့ကြတဲ့ဆော့ဘွားတွေနဲ့ကရင်နီလူမျိုးစုမျိုးနွယ်စုတွေတန်ဖိုးထားခဲ့ကြတဲ့ဘိုးဘွားပိုင်ကရင်နီရိုးရာရှေးဟောင်းမြင့်ကျေးမှုပစ္စည်းတွေကိုလက်ဆင့်ကမ်းထိန်းသိမ်းစောင့်ရှောက်ဖို့လဲကရင်နီပြည်သူတွေအနေနဲ့အပြည့်အဝတာဝန်ရှိတဲ့အကြောင်းပြောကြားထားတယ်လို့တင်ရရှိပါတယ်ရှင် နောက်တဲ့တဲ့ရင်တပုံနေနဲ့ဈေးဝပြက်လက်မှုမရှိစေရင်ဈေးမသက်ရေးတို့အတွက်ရန်ကုန်မြို့မှာတင်းတင်းနဲ့ဈေးနှုန်းနေနဲ့ဈေးကုန်နေတွေကတုံးဆွဲသူတွေကိုဓာတ်ရရောင်းချပေးသွားမှာဖြစ်ကြောင်းမြန်မာနိုင်ငံဈေးနဲ့ဈေးပစ္စည်းလုပ်ငန်းရှင်များအတင်းကထုတ်ပြန်ထားတယ်လို့တင်ရရှိပါတယ်ရှင် စစ်ကောင်စီလက်အောက်ရှိစေးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဌာနညွှန်ကြားမှုနဲ့ရန်ကုန်မြို့ကုန်းတယ်လမ်းနဲ့လမ်း၃၀တောင်မြန်မာကုန်တွယ်မှုမြင့်တင်ရေးအဖွဲ့ရန်ကုန်တိုင်းဦးစီးမှုရုံးမှာဇူလိုင်လ၁၈ရက်နေ့ကစတင်ပြီးအပတ်စဉ်တနင်္လာနေ့မှာစနေနေ့မနက်၉နာရီမှညနေ၄နာရီအထိရောင်းချပေးသွားမယ်လို့ဆိုပါတယ်။အဲ့ဒီလိုရောင်းချရမှာစေးကုန်နီ၄၀ကျော်ကမဖြစ်မနေနေ့စဉ်
ပြောမှာဖြစ်ကြောင်းသိရှိရပါတယ်။ Yoko Ajima, Nangan Tang, we look at her down, drink on lines in Yabo, Janja Kakajin, Nangan Tang, we see me and Dutchin, a sashi, a dam you mute down, ain't don't piano, Kaka City Gasabi, Nadashi Yoga, Siwa City, a summer damn yentanidalo, the two Siwari ha, Yella Muri, Pipol Yashi down, be do return out the day as she barish him. နောက်ထပ်တဲ့တဲ့ပုံအနေနဲ့ရခိုင်ပြည်နယ်တန်တွဲအကျဉ်းထောင်ကိုအာရခတတော်အေကနှစ်ထောင်နှစ်ဆယ်လေးခုနှစ်ဇူလိုင်လဆယ်ချောင်းရက်နေ့ညပိုင်းကဝင်ရောက်စီးနှင်းတိုက်ခိုက်ရာစစ်ကောင်စီတပ်သားနဲ့ရဲတွေကိုဖမ်းဆီးကနိုင်ငံရေးအကျဉ်းသားတွေကိုကဲထုတ်လိုက်ကြောင်းရခိုင်စစ်ရဲတရင်မြစ်ထံကတရင်ရရှိပါတယ်ရှင်ထောင်အတွင်းတပ်ဆွဲနေတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ရက်ပ
ကျောင်းကောင်းလို့အကုန်မတည်တာနောက်ဦးတော်တည်တယ်တန်ရာရသူတွေရှိတယ်အဆောင်နေတော့တော်တော်ပြတ်သွားတယ်လို့လူမြောက်လာတဲ့အကျဉ်းသားတဦးကပြောပါတယ်အဲ့ဒီနောက်အရခတတော်အေးကအကျဉ်းထောင်ကိုဝင်ရောက်စီးနှင်းပြီးနောက်ထောင်တွင်းရှိစစ်ကောင်စီတပ်သားနဲ့ရဲတပ်ဖွဲ့ဝင်40ဦးကိုဖမ်းဆီးပြီးနိုင်ငံရေးအကျဉ်းသားတရားဝင်ကျင်ကိုဖေးလို့ရကိုခေါ်ထုတ်ထားပြီလို့ဆိုပါတယ်အခုတော့အားလုံးလုံခြုံတဲ
ဖြစ်တယ်လို့သိရပါတယ်အရင်ကတခြားမှုတွေကိုစစ်တပ်ကလွတ်ပေးထားသေးတယ်အခုကနိုင်ကျင်းတွေကိုမလွတ်ပဲတခြားခံလောက်ထားတာလို့သူကစက်ပြောပါတယ်အရခတတော်အေးဟာလက်ရှိမှာတန်တွဲမြို့ငပလီကမ်းချီရှိစစ်ကောင်စီတပ်ရဲ့ခမရ 960တန်းလွဲကွာလန်ရှိစလွန်ဖုံးကြီးကျောင်းမှာအင်အား200ဝန်းကျင်နဲ့တပ်ဆွဲထိုင်ချတာပြီးအဲ့ဒီနေရာကမောင်ရွှေလေးရေတပ်စခန်းကိုကောင်းလန်းကသွားလာနိုင်တဲ့နေရာဖြစ်တယ်လို့လည်းမြေပြင်စစ်ရေးတပ်ရင်းမြစ်ထံကတင်ပြရရှိပါတယ်ရှင် နောက်ထပ်တဲ့အပုတ်အနေနဲ့ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO တပ်ဖွဲ့ခေါင်းဆောင်ရဲဘော်တွေအနေနဲ့မိမိတာဝန်တွေကိုအသက်ပေးပြီးကြေပွန်ကြဖို့ KNDO စစ်ဦးစီးချုပ်ဘိုမှုချုပ်စောရှိလီကတိုက်တွန်းပြောကြားခဲ့တယ်လို့တင်ပြရရှိပါတယ်ရှင်ဇူလိုင်လ16ရက်နေ့ကကျင်းပတဲ့86ခုနှစ်မြောက် KNDO နေ့အခမ်းအနားမှာစစ်ဦးစီးချုပ်ကအခုလိုပြောကြားခဲ့တာဖြစ်ပါတယ်ကျွန်တော်တို့ဟာတိုင်း
Yanga, Kagwe Portra, KNDO, Dakwa Winigo, Taiton Tanagaro, Mimi Tao Winigo, Titi Jaja Los Dangame, say Art. တင်းထားကြရမယ်တိုင်းပြည်နယ်လူမျိုးအတွက်တင်းရင်သိပါစေအသက်ပေးရရင်ပေးရမယ်ကျွန်တော်တို့နယ်မြေကိုလာရောက်ပြီးတော့ကရင်အမျိုးသားနယ်မြေတွေကိုလာရောက်လူရတာတွေကိုဒီအတိုင်းရက်ကြည့်မနေတော့ဘူးကျွန်တော်တို့နောက်မဆုတ်ဘူးလို့ပုံမှုချုပ်စောရှိလီကပြောပါတယ်ရဲဘော်တွေအနေနဲ့အမြင်မှုရတဲ့အထိမိမိတာဝန်ကိုခြေပွန်စွာထမ်းဆောင်ကြရမယ်လို့လဲစေဦးစီးချုပ်ကမှာကြပါတယ် လူကြီးတွေပြောတာကကျွန်တော်တို့ရဲရင်ရန်သူတွေနောက်ဆုတ်သွားမယ်ကျွန်တော်တို့နောက်ဆုတ်ရင်ရန်သူရဲမယ်ငါတို့ကြောက်နေမယ်ဆိုရင်ရန်သူအနိုင်ရလိမ့်မယ်မကြောက်ပဲရဲရမယ်ဆိုရင်ရန်သူကငါတို့ကိုကြောက်လိမ့်မယ်အဲ့ဒါကြောင့် KNDO တပ်ဖွဲ့ဝင်တွေကိုပြောချင်တာကနောက်မဆုတ်နဲ့မကြောက်နဲ့တေးရမှာမကြောက်နဲ့ဂုံရှိရဲ့တေးချင်းနဲ့အလဟတ်တက်တေးချင်းဘယ်တစ်ခုကိုရွေးမလဲဆိုတာ ဒီကနေ့ဆုံးဖြတ်ရမှာဖြစ်တယ်လို့စေဦးစေးချုပ်ဘုံမြပြောခဲ့တာရှိတယ်။တော်လန်ကြီးဟာတက်ရဲရမယ်၊တေးရဲရမယ်၊တိုက်ရဲတေးရဲအနိုင်ယူရဲရမယ်။အဲ့ဒါကြောင့်တက်ရဲရမယ်၊တေးရဲရမယ်လို့ခေါင်းဆောင်တဲ့ရဲဘော်အားလုံးကိုပြောချင်ပါတယ်လို့ဘုံမှုချုပ်စောရှိလီကပြောပါတယ်။ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ကိုတထောင်ကိုရာလေးဇက်ခွန်ခုနှစ်ဇူလိုင်လ16ရက်နေ့ကစတင်ဖွဲ့စည်းခဲ့ခြင်းဖြစ်ပါတယ်။ ကရင်အမျိုးသားများလွတ်မြောက်ရေးအတွက် KNU ကရင်အမျိုးသားအစည်းအရုံးမြေကျိုးပန်းမှုမှာ တချိန်မှာလက်နက်ကင်တိုက်ပွဲအတွင်ကိုရောက်ရှိလာနိုင်တဲ့အတွက်စစ်ဘက်ဆိုင်ရာကြိုတင်ပြင်ဆင်ကဖွဲ့စည်းခဲ့ခြင်းဖြစ်ပြီးကရင်အမျိုးသားတွေအသက်ကိုကာကွယ်စောင့်ရှောက်ပြီးလုံခြုံမှုရရှိစေဖို့ရည်ရွယ်ခဲ့ပါတယ်။ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ဟာတော်လန်ရေးရဲ့ကြောရိုးဖြစ်စေပြီး KNU ရဲ့နိုင်ငံရေးလှုပ်ရှားဆောင်ရွက်မှုပုံမောအားကောင်းခိုင်မာလာစေဖို့ရည်ရွယ်ဖွဲ့စည်းခဲ့ခြင်းဖြစ်ပါတယ်။ လက်ရှိမှာ KNDO တက်ရင်၈ရင်ရှိပြီးအာနာသိန်းစစ်ကောင်စီကိုတော်လန်တိုက်ခိုက်လျက်ရှိပါတယ်။ကရင်မျိုးသားကာကွယ်ရေးတပ် KNDO လှုပ်ရှားနယ်မြေတွေမှာယခုနှစ်ဇန်နဝါရီလမှဇွန်လအထိ KNDO ပါဝင်တဲ့ တိုက်ပွဲ682ကြိမ်ဖြစ်ခဲ့ရာစစ်ကောင်စီတပ်မှ189ဦးသေဆုံးပြီး 133ဦးဒဏ်ရာရခဲ့ကြောင်း KNU ကထုတ်ပြန်ထားပါတယ်။အဆိုပါတိုက်ပွဲတွေအတွင်းကရင်မျိုးသားကာကွယ်ရေးတပ် KNDO မှတပ်ဖွဲ့ဝင် 23ဦး တိုင်းပြည်နယ်လူမျိုးအတွက်အသက်ပေးခဲ့ရပြီး 35ဦးထိခိုက်ဒဏ်ရာရရှိ ခဲ့တယ်လို့တတင်းရရှိပါရရှင်။နောက်ထပ်တဲ့တဘုတ်အနေနဲ့မန္တလေးတိုင်းမြင်းချံမြို့နယ်မှာအကြမ်းဖက်စစ်တပ်ခိတ်စခန်းနဲ့စစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ရာစစ်တပ်ဘက်မှ29ဦးသေဆုံးကြောင်းမြင်းချံ Black Tiger MPD တပ်ဖွဲ့ခေါင်းဆောင်ဘိုးမိုင်းခဲထံကတတင်းရရှိပါရရှင်။ဇူလိုင်လ9ရက်နေ့မှာမြင်းချံမြို့နယ်နဲ့တောင်နာမြို့နယ်အစက်ရှိ တောင်ရှိကိတ်ကိုဝင်ရောက်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား29ဦးသေဆုံးခဲ့ကြောင်းဒါအပြင်ဇူလိုင်လ10ရက်နေ့ကလည်းမြင်းချံမြို့နယ်ကွန်ဆိုက်ရွာနဲ့တောင်ရှိရွာအကြားကိုထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား2ဦးထပ်မံသေဆုံးခဲ့ကြောင်းလက်ဝဲကျေးရွာကွန်ဆိုက်ကျေးရွာနဲ့တောင်ရှိကျေးရွာတို့အနီးမှာလည်းအကြမ်းဖက်စစ်တပ်စစ်ကြောင်း
Kiraga, Sequin, Nasakona Utida, Tiga, then Yare, Yeboriga, so in the Amshi Babu, Lashi and Nitama, Tapwe Luetta de Amyati Shidilo, Miba Pidure Nine, Wangon Kuni Bizabu, Nita Yakanja Marelo, Nins and Black Tiger, and PD Tapwe Gansa, for my cake up your Jabare, Asova Taika Mugo, Nins and Black Tiger, and PD Tapwenetu, a Tata in Tapwe, Paka Parine, the Tan Luke, Mohammed Tapwe, Pubanga, Taika Ketchen Pibi, Tangshi Gate Taipwema, MBD Tapwega Yevodune, a Tamaha made Tapwe Gale, Tikai Mutasu Shigeta, maybe and say it in Yemitanga, the Dayashi Barishim. Now, on the end of Bonine, second is the Downy Go, Taikaipo, Mine Loetta Shinide, Tolan Yapwe City Go, Mine Tap and Dwamelo, Monya Dynamite Special Tap for Apwema, Tangishi to do Tanga, the Dayashi Barishim. Mongya Dynamite Special Tap 4 Apwega, Yu Revolution 4 YRF Net Ladrebi, Mai Tolo Ye Project Go, Account Tap 4 Samya Kaya, Akula Shima, Mai Alom Ye, Tiana Seti, Tolo Nanke Pedelo, Tishia Bare, Saka Sane, Tula Alkan, Bound Bar, Tao Dine Ye, Sijam Nigo, Piatown Nipo, A Yebo, Mai Taika Yelo Sambo, Luetta Shinide, Apwe Sidia Dre, Mai Tao Bambi Nipo Balo, Mongya Dynamite Special Tap 4 Ma, Tawishi to Uga Pio Bare, Lashima, mine top and be yara te, tolan ye a puede bubambi, mine mission e pos on yara, boom yare lule di yabare. Say ye meant at mangane puesi peyen, pe puesi gomaso, kuni be mavalo, mong ya dynamite special tat for ma tawin shi duga sepio barem.
မိုင်းတိုက်ခရဲ့အတွက်မျိုးစုံသောအခက်အခဲတွေနဲ့မစ်ရှင်မလုံနိုင်တဲ့တရင်တပ်ဖွဲ့တွေကိုကိုကြီးထောက်ပံ့နိုင်ဖို့မုံရွာဒိုင်နမိုက်မိုင်းအဖွဲ့ကအခုနှစ်ဧပြီလနှစ်ရက်နေ့မှာစတင်ဖွဲ့စည်းပြီးမိုင်းထုတ်လုပ်ရေးလုပ်ငန်းတွေကိုအကောင်အထည်ဖော်ဆောင်ရွက်ခဲ့ခြင်းဖြစ်တယ်လို့လည်းတင်ပြရရှိပါတယ်ရှင်။